အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒါပြီးခဲ့တဲ့နေ့ရက်ဒီတုန်းက Manchester United အသင်းကလမ်းခွဲသွားတဲ့ David De Gea ပေါ့လေအသက်32နှစ်အရွယ်ရှိတဲ့ Spain ကိုယ်သမားကလက်ရှိချိန်ထိအသင်းလက်မှတ်ဖြစ်နေတုန်းပဲ De Gea ကိုကမ်းလှမ်းမှုတွေများစွာရခဲ့တယ်ဒါပေမဲ့အဲ့ကမ်းလှမ်းမှုတွေအများစုကို David De Gea ကပယ်ချထားပြီးတော့သူ့စိတ်ကြိုက်ကလပ်အသင်းကိုစောင့်နေတာဖြစ်တယ်ဆိုတော့ဟိုဒီနေ့က podcast တစ်ခုမှပြုလုပ်တဲ့ interview တစ်ခုမှ David De Gea ကသူကိုဘယ်သိန်းနေကမ်းလှမ်းခဲ့တဲ့အကြောင်းကိုဖော်ပြတဲ့ထဲမှာဆိုဒီအာရေဗျာလီလည်းပါတဲ့အကြောင်းအထူးဖြင့်သူ့ရဲ့အသင်းပေါ်ဟောင်းဖြစ်တဲ့ခရစ်စတီယာနိုရိုကအနာစာအသင်းမှာလာရောက်ကစားဖို့တောင်းဆိုခဲ့တယ်ဆိုတဲ့အကြောင်းကိုဖော်ပြလာတယ်။ဆိုတော့အခုအနာစာကဒါဗစ်ဒေဟေယာကိုလိုချင်တယ်သူတို့မှာဂိုးမအိုစမီနာရှိတာပန်းတယ်ဒါပေမဲ့အိုစမီနာကဒုတိယအကြောင်းကာလရှိချာနားတဲ့အချိန်မှာအခုလောလောဆယ်မှာသူတို့ဘက်ကဂိုးမကောင်းတစ်ယောက်လိုချင်တယ်အနာစာကအထိတ်အဆင်ရှိတဲ့ကစားသမားတွေအများကြီးခေါ်ထားပြီးဒါပေမဲ့သူတို့ဂိုးသမား position နဲ့ခံစစ်ပိုင်းတစ်ခုအတွက်သူတို့အားပြချင်တဲ့အချိန်မှာခရစ်စတီယာနိုရိုကဒါဗစ်ဒေဟေယာကို Saudi Club အနာစာကိုပြောင်းဖို့တောင်းဆိုခဲ့တယ်။ Saudi ဘက်ကဘလောက်တိပေးလဲဆိုရင်တပတ်လောက်ခပေါင်9သိန်းတိပေးတာ။ Manchester United အသင်းမှာသူရရှိနေတဲ့လောက်ခလာစာကတပတ်ကိုပေါင်3သိန်း900,000ခွဲဖြစ်တယ်။ဒါက United မှာအများကြီးပဲသူ9နှစ်တိရခဲ့တာဖြစ်တယ်။ဒါပေမဲ့လည်း Saudi Club ကသူ့ထက်ပိုများတဲ့လာစာတပတ်ကို9သိန်းတိပေးတယ်။ဒါဗစ်ဒေဟေယာကဆိုဒီကာလမှုကိုပယ်ချခဲ့တယ်အဓိကကတော့သူ့ရဲ့အမျိုးသမီးဖြစ်သူဟာဆိုဒီအာရေဗျာမှာတွားကစားဖို့ဆိုဒီအာရေဗျာမှာနေဖို့အလိုမရှိတဲ့အတွက်ဒေဟေယာကအဲ့ကာလမှုကိုညှဉ်းဆန်ပယ်ချလိုက်တယ်ဆိုတော့အခုလောလောဆယ်မှာသူအသင်းအသစ်ကိုရှာဖွေနေတယ်ဒါအစောပိုင်းတုန်းကရီယယ်ဘက်တစ်မော်လင်မန်ဝဲဖဲလက်ဂရနီရဲ့အသင်းနဲ့စကားပြောနေတယ်လို့စပိန်ဒုတိယတန်းကလပ်အသင်းနဲ့စကားပြောတယ်ဆိုတောင်းလျှောက်သတင်းတွေတက်တယ်အစောပိုင်းတုန်းကအင်တာမီလန်ကသူ့ကိုစိတ်ဝင်စားတယ်ဆိုတဲ့အချိန်ဒီအချိန်ထဲမှာဘိုင်ယန်မြူနစ်ကလည်းအနာဂတ်မှာမန်ဝဲနော်ယာအတွက်အစားထိုးနိုင်ဖို့စိတ်ဝင်စားတယ်ဆိုတဲ့သတင်းတွေရီယယ်မက်ဒရစ်ကသူ့ကိုတကယ်သဘောကျတာမှန်ပေမဲ့လောကလာစာအစမတန်များတဲ့အတွက်ကြောင့်မက်ဒရစ်ကလည်းနောက်ဆုတ်သွားတယ်ဆိုတော့အခုလောလောဆယ်မှာဒါဗစ်ဒေဟေယာကိုလိုချင်တဲ့သူကဒေးဗစ်ပက္ခမ်ပူးတွဲပိုင်ဆိုင်ထားတဲ့အင်တာမိုင်ယာမီပဲအင်တာမိုင်ယာမီမှာအမေရိကန်ဂိုးသမား trade calendar ရှိတယ်တကယ်ကောင်းတဲ့ဂိုးသမားဖြစ်တယ်ဒါပေမဲ့ဒေဟေယာလိုဂိုးသမားတယောက်အလွတ်ပြောင်းရွှေ့ခြင်းနဲ့ရလာမယ်နောက်တစ်ခုကသူတို့အတွက်လည်းဒီထက်ပိုကောင်းနိုင်တဲ့အရည်အသွေးမျိုးရှိတဲ့ဂိုးသမားဖြစ်တဲ့အတွက်ကြောင့်ဒါဗစ်ဒေဟေယာကိုဒါအင်တာမိုင်ယာမီကလိုချင်တယ်အင်တာမိုင်ယာမီဘက်ကတော့အခုလောလောဆယ်မှာဒါဗစ်ဒေဟေယာကိုဆက်သွယ်ထားတယ်ဒေးဗစ်ပက္ခမ်ကိုယ်တိုင်ကဒီလာမဲ့ဒီသူတို့ရဲ့ယာတိအသစ်ဘွားပြင်ဆင်ဖို့လေအထူးဖြင့်ကွင်းလယ်ပိုင်းကအီဗန်ရာကီတီတိုလူကမိုဒရစ်တို့လူကစားသမားတွေကိုသူတို့တောက်လျှောက်ချဉ်းကပ်နေတယ်။လူးယစ်ဆွာရက်စ်ကမကြမီမှာအင်တာမိုင်ယာမီကိုရောက်မယ်။သူကဂရီမီယိုနဲ့လမ်းခွဲဖို့သဘောတူထားပြီးဒီဇင်ဘာမှာသူရဲ့ကွန်ထရက်ရထွက်ခွာခွင့်ရထားတဲ့အချိန်မှာအင်တာမိုင်ယာမီရဲ့မစီရိုကိုယ်တိုင်ကဆွာရက်စ်ကိုခေါ်ဖို့တောင်းဆိုထားရင်ဆွာရက်စ်ကရောက်လာပြီ။ဆိုတော့ဒေဟေယာကိုဒါဒီဗစ်ဘက်ခမ်းကတော့တောက်လျှောက်စီယုံနေရှိတယ်။အင်တာမိုင်ယာမီကိုလာကစားဖို့အင်တာမိုင်ယာမီဒီညမှာဒါဗစ်ဒေဟေယာရဲ့အမျိုးသမီးဖြစ်သူကလည်းဒီအင်တာမိုင်ယာမီရဲ့ကမ်းလှမ်းမှုကိုသဘောကျတယ်။အဓိကတော့ရှင်းတယ်ဗျာ။ဟိုဆော်ဒီအာရေဗျာမှာကစားချင်ဘူး။ဆော်ဒီအာရေဗျာဆိုရင်ရဲ့အစိုးအဓိကတော့နိုင်ငံပေါ့လေ။ဒါအမေရိကန်နဲ့ဆော်ဒီနဲ့ရှင်တဲ့ခါကျတော့လေဒါအမေရိကန်နဲ့ဆော်ဒီနဲ့အကသူလူနေထိုင်မှုပိုင်းကျတော့ကတ္တမူကဆိုဒီယာအများကြီးရှိတဲ့ချိန်မှာအမေရိကန်ကျတော့ဘာမှမရှိဘူး။နောက်တစ်ခုကစပိန်အသင်းပေါ်တွေဖြစ်ကြတဲ့ဒီဆာဂျူဘူစကက်တိုချိုဒီအယ်ဘာတို့အပြင်စပိန်စကားပြောတဲ့လီယိုမက်ဆီရောတစ်ချိန်တည်းမှာလူးယစ်ဆွာရက်စ်တို့ကစားသမားတွေရှိလာပြီဆိုတဲ့အတွက်ကြောင့်ဒေဟေယာတို့ပို့ပြီးတော့အခွင့်အရေးရှိတယ်။ဆိုတော့ဒါဗစ်ဒေဟေယာကိုအင်တာမိုင်ယာမီကစိတ်ဝင်စားနေပြီးတော့ခေါ်ဖို့လုပ်နေပြီးတော့ဆိုဒီကိုညှဉ်းဆန်ခဲ့တဲ့ဒေဟေယာတယောက်ဒေးဗစ်ပက္ခမ်ရဲ့ကာလမှုကိုလက်ခံလာစောင့်ကြည့်ရမှာဖြစ်ပြီးတော့အမေရိကန်ကိုပြောင်းရွှေ့ခြင်းပွဲရှိတယ်ဆိုတဲ့သတင်းတွေလည်းဖော်ပြထားပါတယ်။အားလုံးကျေးဇူးတင်ပါတယ်။